Gari Sura, a coach in Marie, Miazo, a tongue pure generic at a new pibi, Eri Yeringo pubin, pin symbol, Kamozo, Tente Nimbo, Dole, T twin Penny Murray, Popoli Shivarin. Digname Maro, Teno Yakago Rantwa, a tongue pu Nime, a Miza T twin Penny Murchogo, Suzy Tensapi Domaba, Ke, Janoku Tensapi, a season Lego, Seven Zare, so you know, DVD Lego, a salty like Bajishu Giama. လိုင်းကူပြတူလာမှုစနစ်အပြောရန်အစစ်မဖြစ်ဖြစ်ပရော်ဖက်ရှင်နယ်ပဲဖြစ်ဖြစ်ဘလို့ဝတ်ကရှော့မျိုးမဆိုပစ္စည်းတွေတင်ဆဲနိုင်ဖို့အတွက်အနည်းနဲ့အမြန်ပဲအခက်တွေ့ရလေရှိပါတယ်ဒီ2-in-1တင်ဆဲရေးစနစ်ကတော့ဒီလိုမျိုးရှုပ်ပွားနေတာတွေကိုရှောင်ရှားနိုင်ပြီးဘယ်ပစ္စည်းကဘယ်နေရာမှာရှိတယ်လဲဆိုတာအမြဲတမ်းသိနိုင်ဖို့ကူညီပေးသွားမှာပါဒီစနစ်ရဲ့အဓိကထူးခြားချက်ကတော့အ
can again as well the cune, peel and the coupa when my aim. This is a young way, piano, testing at a regular, and to the pin was sorry, it will lay a little good way, Ludalo, say Jai Penny, Nima, Pibi, Tanga, the re, most sorry, ne, second chadri, it will lay when Nima bar. The Chodu Rigaro, Diago, through a carre, Tai testing neither low, Zeno Garo, the Zongo Tola, Dia Lizagani, Satin, my way, Pipari. တဲ့ခွာလီကဒီနိုရဲ့အလုပ်ယုံမှာကားရနိုင်တဲ့ခွာလီကတစ်ခုတက်စင်ဖို့ဆိုတာဟာအတော်လေးခက်ခဲပြီးအချိန်တော်လေးနဲ့ပြီးရလေရှိပါတယ်။ထိန်မကအင်ဂျင်နီယာတွေကတော့ဒီအခက်အခဲတွေကိုကျော်လွှားနိုင်ဖို့အတွက်စနစ်တစ်ခုကိုတီထွင်ခဲ့ပြီးဒါဟာတက်စင်ဖို့အတော်လေးလွယ်ကူသလိုအရင်လဲအသုံးဝင်မယ်လို့ဆိုပါတယ်။ကုမ္ပဏီရဲ့အဆိုအရကတော့ဒီလေကဟာပေါင် 900 ထိနိုင်ပြီးဖြုတ်ရတရလွယ်ကူတဲ့ချိတ်ဆက်ရေးစနစ်ကြောင့်လေကဟာတက်စင်ရထိနေရလွယ်ကူပြီးဖန်ကားရီစုပ်ကားရီနဲ့အစင်သစ်အသုံးပြုနိုင်မှာဖြစ်ပါတယ်။တန်ရှင်းကိရိယာဒီကိရိယာကတော့လက်နဲ့ကင်တွေအသုံးပြုရတဲ့ကားဖြစ်စီအသေးလေးပဲဖြစ်ပြီးလေပိုက်ပြုံလေးအပေါက်တွေကိုတန်ရှင်းလုံနိုင်မဲ့ကိရိယာပါ။ ကျွမ်းကျင်သူတွေကအကြံပြုကြတာကတော့အဲ့ဒီနေရာတွေကိုအနေဆုံးတစ်နှစ်ကိုနှစ်ကြိမ်ထက်မနည်းတန်ရှင်းပေးသင့်ပြီးအကြောင်းကတော့ဖုံမှုတွေကတဖြည်းဖြည်းအဲ့ဒီနေရာမှာစူးစောင်းလာတယ်လို့ပဲဖြစ်ပါတယ်။ဒီကိရိယာကြောင့်အခုချိန်မှာတော့တန်ရှင်းလောက်ရတာဟာပုံမှုမြန်ဆန်လာပြီးပုံမှုလွယ်ကူလာတကယ်တော့အဲ့ဒီကိရိယာဟာချီမင်းနေပါဝင်တဲ့ပျော့ပြောင်းတဲ့ဝါယာနဲ့ပြုလုပ်ထားတာဖြစ်ပြ
Jubule, Yango Lekurelo Suamaba, and Ozia Kanswanebe, Eddie's Yaze Nungaro, Liangaze, Tola Shibi Tarama, Wa Uji Mapati, Zino Mepipari. Taya Pubin, Korea. A coup Pyame Korea got a Ramo Tip Tolu Kore Komuni Gabe Pipari. Eddie Komuni had two anime that a dolly common episirigo, totally shibi, not on a secunimaro, two a young chamuha, $1 billion lauti, Yoshi Togabi, Aragara Truye, Taya Pubin, Korea, John Pipari. Truye Togoni Demaro, Rabba Pubi Koreari, Hanja Tainy Pire Koreari, the Charmi Muto Koreari, Pawinibi, a cumi duyare, Pubine, Party, a yari tida, Pawinili Shibari. Eddie Pubin Party Muha, Piane Piscine, Liza Yaganauti, Short Chapi Nami, Tama, a Chalkanzi Amalu Retwa, Suare Chinirima, Aluyare Tayare Tata, a Tongwin Elu Sumaba, Kaimabi, Ka, Gone, a two Kupungale, Tinye Tayago, at the time Pian, Pulo Naimabe Pipari, Degoria, a little Pongo, Pretaro, Jishu Jibaung. Muli Gong Pio Korea. Tegelu Tiam Yapialare, Muli Gongigo, the Jaina Piolulu Alare, Camaro, Palumu Lopamle, Dilumu Kesari Dressueno, a tame bare, when you a Miapiane, Dikoria Gatine, Latagama Shilo Nibabi. Do ye diga Atajakugaro, a tombu botaku jinzi atole, Tenore, Bones and Biari Pawimbi, Uma Apingaro, a Pau Pouchin, Wau Twinjin, Da Mo Piochin, Sare Yarigo, a chain to a twimabe, Losau Naimaba. When you regard a modern lepechara pibi through Aloha, two near a shiny lepecharaja, a jetwe combo, surale, teachasi warring. 3D alignment sing. Ting a cargo, tindore ping, alignment pulo chinga, lama tama, pumo, and a kinzi on the macabe, tire, tika, piasi, mugule, short chappi, naimare.
တင်းအခုမြင်တွေ့နေရတဲ့အရာကတော့3D ပိန်းညှိဆက်ဆင်ဖြစ်ပြီးအရာဟာစက်ပြင်းစရာတွေကိုပုံမိုးပြီးလွယ်လွယ်ကူကူနဲ့လောက်ကိုင်းနိုင်အောင်ကူညီပေးနိုင်မှာပါအဓိကထူးခြားကြတာတော့ဒီဆက်ရဲ့အမြင်စနစ်ဟာရုပ်ထွက်အရေးသွေးမြင့်ကင်မရာကိုအသုံးပြုထားပြီးကွန်ပျူတာပေါ်မှာရှင်ရဲ့ဝင်ရိုးတွေကိုပုံစံတူဖော်ပြပေးထားမှာပဲဖြစ်ပါတယ် အဲ့ဒီနောက်တော့သူရဲ့အခြေအနေနဲ့ကိုးကားထားတဲ့ပုံစံကိုနိုင်ရှင်ပြသမှာဖြစ်ပြီးဒါဟာပုံမူတိကျစေအောင်သာမကပဲစနစ်ကိုချိန်ရွယ်ရတာပုံမူလွယ်ကူစေဖို့အတွက်လည်းအလေးပေးရမယ့်အချက်တွေပြင်ဆင်ထားပါတယ်ဒီစနစ်ရဲ့အကြီးမားဆုံးအားထားချက်တစ်ခုကတော့တက်ဆင်ပြီးတဲ့နောက်မှာတော့တခြားတိုင်းဒါတဲ့အမှတ်အသားတွေမလိုအပ်တော့ပဲချက်ချင်းအသုံးပြုနိုင်မှာဖြစ်ပါတယ်သူတို့ကိုကားပြင်ဆင်ဆိုင
Carbon. Tisanicaro, Caborina, Frenny, Loka, and a Sapien Mari to Atoli Atomila Namari, a Kumian Duiniare, a Mu Sagaro, Pound Conatal Conea Lauti, Mate Navi, a Minguro, Lidrama Tongla Magani, Nadrama Chaupiti, Tangi Namaba. Pobia Jerry Yagaro Daha, Jetu, Mia Steep by Dune, Tisout Hare Ting, and a Musa Pibi, Uropae, a Simian Nidinari, a Tombu Tare, Lusuare, Daha, a Tombu Arale, Atoli, a Simbibi, a Lotuha, a Lotu Alongo Tiautene. ကောင်းစွာထိန်းချုပ်နိုင်တယ်လို့သူရဲ့တိစောက်ပုံကလည်းစူပါမတ်ကကဈေးဝယ်တွန်းလဲလို့မျိုးအလွယ်တကူရွှေ့ပြောင်းနိုင်တာကြောင့်တွေးကြည့်မယ်ဆိုရင်တော့2059ခီးတဲ့တင်ကကိုရ50မီလီယံလောက်ကကမ္ဘာပေါ်ကလမ်းတွေမှာသွားလာတာကြောင့်ဒီစနေရဲ့ပိုင်ရှင်ကတော့သိသိသာသာကိုအတော်လေးအလုပ်ဖြစ်ခဲ့တယ်လို့ဆိုရပါပါ CB Boosters in Korea Achin Lila Maguela Tishi, CB Boost Regoro, Alemia Zone at Yazo Tassin Imogaro, Digriago at Tompu Naimare. Tolo to Yazagayaro, a Twejon Shire, Peji Mamaso, CB Joya, Yapialone, Alejan Am Alolo Yabi, Piacini, Damo, Hanolone Boost Regare, Joinuha, Tatanri, Totoli Suzu, Ayochana, and Elu, Suare. Dido Akumi Duyare Kariagaro, Lie, Pian, and Lutaja, Boost Rego, Leleama Pomu Regu, Pulo Pinaimare. ဒီအမျိုးအစားဟာအတော်လေးအောင်မြင်ခဲ့ပြီးထုတ်လုပ်သူတွေကတော့ဒီအမျိုးအစားဟာ professional workshop တွေအတွက်လည်းအထူးသင့်လျော်တယ်လို့အကြံပေးခဲ့ပါတယ်။ဒါပေမဲ့တခုရှိတာကတော့ CB2022ခုနှစ်ဟာ Timeliner ဇာတ်ကားရဲ့ timeline အရာကတော့လောက်ကျန်ရေးစက်ရုပ်တွေလွန်ခဲ့တဲ့နှစ်အနည်းငယ်လောက်ထိဒီမှာရှိခဲ့တယ်လို့ဆိုရမှာပါအခုချိန်မှာတော့လေကာမန်ကိုပြုပြင်ဖို့ထုတ်လုပ်ထားတဲ့ဒီ ကုမ္ပဏီရဲ့ဝက်ဘ်ဆိုက်အရာဆိုရင်တော့အလိုလျောက်ပြုလုပ်နိုင်တာဟာဈေးကွက်ထဲမှာတည်တခုသာရှိသေးတယ်လို့ဆိုရမှာပါပြုပြင်မှုတွေကိုတော့စုပ်ခွက်နဲ့ပြုလုပ်ပေးပြီးအပေါ်အပယ်တွေအကြောင်းတွေနဲ့ဖုံးမှုတ်ရင်းငွေအစိုးတက်တွေကြောင့်ဖြစ်တဲ့တခြားချွေးရင်းချက်တွေအတွက်လည်းအသုံးပြုနိုင်တယ်လို့ဆိုပါတယ်ဒါပေမဲ့ဒီအတွက်တော့သင်ဟာတစ်စုံလုံးအပြည့်စုံဝယ်ဖို့အတွက်ဒေါ်လာ2